ခရီးယန်ဘာသာဝင်တွေသာရငင်းချင်ရေးရရှိနိုင်ဖို့အတွက်ပါဝင်ဆောင်ရွက်ကြဖို့ဆိုပြီးဗိုလ်ချုပ်မှုကြီးမြောက်ဟလိုင်ကမြတ်တာရက်ခံပါတယ်ခရီးယန်ဘာသာဝင်ဆရာတော်ကြီးတွေနဲ့ခရီးယန်ဘာသာဝင်တွေအနေနဲ့မိမိတို့နေထိုင်ရာဒေသမိမိတို့နေထိုင်ရာနိုင်ငံတော်သာရငင်းချင်ရေးရရှိနိုင်ဖို့တက်နိုင်တဲ့ဘက်မှတက်နိုင်သမျှနည်းလမ်းများနဲ့အောက်တစ်ချက်တဲ့ပွင့်ပါဝင်ဆောင်ရွက်ပေးကြဖို့ဗိုလ်ချုပ်မှုကြီးမြောက်ဟလိုင်ကမြတ်တာရက်ခံပါတယ်ဒီဇင်ဘာ24ရက်နေ့ကနေပြီးတော့ကောင်စီပြမနာမျိုးရှမ်းအောင်တရက်ကမှရှိရဲ့စိတ်မကဲကက်သလစ်ဖျားကျောင်းမှာကျင်းပတဲ့မွေးနေ့တော်ခရစ်တော်မွေးနေ့ခရစ်စမတ်ကျေးဇူးတော်ချီးမွမ်းခြင်းအခမ်းအနားမှာထည့်သွင်းပြောကြတာဖြစ်ပါတယ်ဘာသာတရားတွေဟာငြိမ်းချမ်းမှုကိုအခြေပြုထားခြင်းဖြစ်တဲ့အတွက်လူ့အဖွဲ့အစည်းတိုင်းမှာလည်းငြိမ်းချမ်းမှုလိုအပ်တာကိုတွေ့ရှိရမှာဖြစ်ကြောင်းဒါကြောင့်လက်ရှိမိမိတို့အနေနဲ့ငင်းချင်းတကားနဲ့အမြဲဖွင့်လှစ်ထားသလိုငင်းချင်းအတွက်အမြဲတင့်ရှိနေပြီးထောင်စဉ်ဖိတ်ခေါ်တယ်လို့ပြောပါတယ်2023မှာကျင်းပတဲ့ခရစ်စမတ်နေ့အထူးနေ့မြတ်အခါသမန်းမှာစပြီးမြန်မာနိုင်ငံမှာအဓိကလိုအပ်နေတဲ့တည်ငြိမ်အေးချမ်းရေးလုံခြုံရေးငင်းချင်းရေးတို့အမြဲရောက်ရှိနိုင်ရင်လည်းဘာသာတရားအလုံးငင်းချင်းစွာအတူရှင်တွဲနေထိုင်ရေးဆိုတဲ့ကောင်းမြတ်တဲ့အခွင့်အရေးကိုမိမိတို့နိုင်ငံသားအလုံးရရှိစေနိုင်ရေးဝိုင်းဝန်းကြိုးပမ်းဆောင်ရွက်သွားပါဆိုပြီးတိုက်တွန်းထားပါတယ်မြန်မာနိုင်ငံမှာအများဆုံးကိုးကွယ်မှုရှိတဲ့ဗုဒ္ဓဘာသာနဲ့တူခရစ်ယာန်ဘာသာ၊အစ္စလာမ်ဘာသာ၊ဟိန္ဒူနဲ့တခြားဘာသာဝင်တွေဟာရှင်းနစ်ပေါင်းပုံဝင်နေတဲ့ကလေးကအတူတကွနေထိုင်ခဲ့ကြပြီးဘယ်ဘာသာကိုမှထိခိုက်နေနိုင်စေခြင်းခွဲခြားဆက်ဆံခြင်းမရှိဘဲလူမျိုးဘာသာမရွေ့ပြန့်လန်းလေးလေးစားစားညီညီညွတ်ညွတ်စည်းလုံးနဲ့နိုင်ငံတော်ကောင်းကျိုးတည်ဆောက်ခဲ့ပြီးဆက်လက်ပြီးတော့တိဆောက်ဖို့လည်းလိုတယ်လို့ပြောပါတယ်။ဒါအပြင်ဘာသာရေးကိုအလွဲသုံးစားပြုပြီးနိုင်ငံသားချင်းချာမှစီးလုံးညီညွတ်မှုပြတ်ပြားစေဖို့လေးစားယုံကြည်မှုလျှော့ပါပြီးမသိမြအောင်လှုပ်ဆောင်နေမှုကိုလည်းအစဉ်သတိပြုကာကွယ်ကြပါဆိုပြီးဘုချုပ်မှုကြီးမြောင်းလည်းကပြောတော့ပါလေ။မြန်မာပင်လယ်ပြင် SEZ တည်တံ့စီပွားရေးဆောင်ကာကွယ်မဲ့စီရင်နေတက်တော်ဝင်ပြီးမြန်မာနိုင်ငံကမ်းခြေဆောင်တပ်ဖွဲ့ကိုစီးရီနဲ့လွှဲပြောင်းခြင်းကိုဒီဇင်ဘာ24ရက်နေ့ကပြုလုပ်တဲ့တပ်မတော်ရှေ86နှစ်မြောက်နှစ်ပတ်လည်နေ့မှာပြုလုပ်ပါတယ်။ရန်ကုန်မြို့ရှိအမှတ်3ရေတပ်စစ်ခန္ဓာမှာကျင်းပပြုလုပ်ခဲ့တယ်လို့သိရပါတယ်။33မီတာကန်ထိုးတိုက်ရရင်နှစ်စီးပြည်ပေါင်းမှနေပညာလွှဲပြောင်းခဲ့ပြီးကိုရန်တိဆောက်ခဲ့တယ်ဆိုတဲ့တတမမြောက်နဲ့အထမမြောက်28မီတာစူပါဒီဗိုရာအမြန်သွာကင်းလက်ရင်ရင်နှစ်စီးမြစ်တွင်းသွာကင်းလက်ရင်ရင်တစ်စီးတို့တက်တော်ဝင်ခဲ့တဲ့ဆိုပါတယ်စုစုပေါင်း5စီးဖြစ်ပါတယ်ကန်းကြီးဆောင်တစ်ဖွဲ့ကိုကင်းလော့ကင်းလက်ရင်ရင်တစ်စီးကန်းကြီးဆောင်တက်ရင်ရင်နှစ်စီးလွှဲပြောင်းပေးခဲ့တယ်လို့သိရပါတယ်လက်ရှိမှာရေတက်ကိုပထမအဆင့်အနေနဲ့မြမပင်လယ်ပြင်တည်တံ့စီးပွားရေးဆောင်ကိုအပြေအဝါကာကွယ်နိုင်တဲ့3ဘက်မြင်စစ်စစ်နိုင်စွမ်းရှိတဲ့တိုက်ပွဲဝင် 3 dimensional combat ready navy တရက်ကိုတက်လှမ်းနိုင်ခဲ့ပြီလဲပြောပါလေဒုတိယအဆင့်အနေနဲ့အိန္ဒိယသမုဒ္ဒရာတွင်ရှိမြန်မာပင်လယ်ပြင်နဲ့ဆက်ဆက်ပင်လယ်ပြင်များကိုအင်အားဖြန့်ကျက်တည်ဆောက်သွားမယ်လို့ပြောပါလေမြန်မာပင်လယ်ပြင်နဲ့ဆက်ဆက်ပင်လယ်ပြင်တွေကိုအင်အားဖြန့်ကျက်နိုင်စွမ်းရှိတဲ့ရေတပ်ဖြစ်ဖို့ပင်လယ်ပြင်မှာရေရှည်ရည်တည်နိုင်စွမ်းရှိပြီးတိုက်စွန်းအားပြည့်ဝတဲ့စစ်ရင်ကြီးတွေရှိမှသာအကောင့်ထေဖို့တည်ဆောက်နိုင်မှာဖြစ်တယ်လို့ဒုတိယပို့ချုပ်မှုကြီးစိုးဝင်းကပြောပါတယ်ဒုတိယအဆင့်ရည်မှန်းချက်ကိုပြည့်မီဖို့ဒေသတွင်းအင်အားဖြန့်ကျက်နိုင်စွမ်းရှိတဲ့စစ်ရင်ကြီးတွေဆက်လက်တည်ဆောက်သွားမှာဖြစ်ပြီးတတိယအဆင့်ရေးရှည်မျှော်မှန်းချက်အနေနဲ့မိမိအကျိုးစီးပွားများဆက်ဆက်တည်ရှိရာရေပြာတို့အင်အားပို့လွှတ်နိုင်တဲ့ရေတပ်အဖြစ်တည်ဆောက်သွားမယ်လို့ပြောပါတယ်ခင်မီစွမ်းအားကြီးမှပြီးအသွားထက်တဲ့စီရင်ကြီးတွေဆက်လက်အကောင့်ထဲပေါ်တည်ဆောက်နိုင်ဖို့အတွေ့အကြုံနဲ့ကျွမ်းကျင်တဲ့တည်ဆောက်ရေးစွမ်းရည်ကိုဆက်သုံးချပြီးအနာဂတ်မှာဖြစ်ပေါ်လာမယ့်လွန်ကျင်ကြီးတွေနဲ့ရေရင်တည်ဆောက်နိုင်မှုစွမ်းရည်တွေပေါင်းစပ်တည်ဆောက်သွားရမှာဖြစ်ကြောင်းစွမ်းအားကြီးတဲ့စီရင်ကြီးတွေအပြင်အရက်ဘတ်ကုန်တင်ရေရင်ကြီးနဲ့စီတင်ရေရင်ကြီးတွေကိုလည်းတည်ဆောက်ပေးနိုင်ခြင်းဖြင့်ရေတက်စွမ်းအားရရှိဖို့တစ်ခုထည်တာမှာကပဲနိုင်ငံရဲ့ရေချောင်းစွန့်အောက်ကိုပါတိုးတက်မြင့်တင်နိုင်မှာဖြစ်တယ်လို့ဒုတိယပေါ်ချုပ်မှုကြီးဆိုဝင်ကပြောခဲ့ကြောင်းသိရပါတယ်။ပူတင်ကိုစိန်ခေါ်နိုင်ခြင်းရှိတဲ့စစ်ပွဲဆန့်ကျင်သူအမျိုးသမီးသမ္မတလောင်းကိုရုရှားကပိတ်ပင်လိုက်တယ်လို့သိရပါတယ်။
ရုရှားမှာလာမဲ့ຫນွေဥရသည်မှာကျင်းပမဲ့ရွေးကောက်ပွဲမှာသမ္မတပူတင်ကိုရှင်ပြိုင်စင်ခေါ်မယ်လို့ကြေညာထားတယ်။ရုရှားရုတ်တံသတင်းထောက်ဟောင်းဟာသမ္မတလောင်းဖြစ်ပါဝင်ရှင်ပြိုင်ခွင့်ပိတ်ပင်ခံလိုက်ရပါလေ။တတိပုဂ္ဂလနိုင်ငံရေးသမားအဖြစ်ရှင်ပြိုင်မယ်။ရက်ခါထရီနာတွန်ဇူဗာဟာယူကရိန်းနဲ့ဖြစ်နေတဲ့စစ်ပွဲအဆုံးသတ်ရေးအားထုတ်နိုင်ရေးနေရာရှာတဲ့အနေနဲ့ရွေးကောက်ပွဲကိုဝင်ရောက်ရှင်ပြိုင်ကျင်းတာဖြစ်ပါလေ။ဒါပေမဲ့ရုရှားရွေးကောက်ပွဲကော်မရှင်ဟာရွေးကောက်ပွဲအတွက်သူတင်တဲ့ရှောက်လွာဖြစ်စမှုမှာအမှားတွေအခုတရားရှိတယ်လို့ပြောပြီးရှောက်လွာတင်ပြီး3ရက်အတွင်းမှာပဲပယ်ချခဲ့ပါတယ်မစ်ဒွန်အိုဗာကတော့ရွေးကောက်ပွဲကော်မရှင်ရဲ့ဆုံးဖြတ်ချက်ကိုတရားရုံးချုပ်မှာယူခံဝင်မယ်လို့ပြောပါတယ်2024မတ်လမှာကျင်းပဖို့ရှိတယ်ရုရှားသမ္မတရွေးကောက်ပွဲဟာသမ္မတပူတင်ကယူကရိန်းကိုကျူးကျော်တယ်လွန်ခဲ့တဲ့2နှစ်တုန်းကစစ်ပွဲစတင်ကတည်းကဆိုရင်ပထမဆုံးရွေးကောက်ပွဲဖြစ်လာမှာပါပူတင်ကိုဝေဖန်သူတို့ခုလိုရုတ်တရက်ဆုံးဖြတ်တာခံရတာဟာရွေးကောက်ပွဲမဲဆွဲကာလရောက်ရင်လဲအမြင်သဘောထားမတူသူတွေကိုသီးခံမှာမဟုတ်ဘူးဆိုတဲ့သက်သေအဖြစ်လူတချို့ကရှုမြင်ပါတယ်ရုရှားရွေးကောက်ပွဲကော်မရှင်ခေါင်းဆောင်ကတော့သူမကိုနောက်တဆင့်ဖြစ်တဲ့ထောက်ခံသူထောင်ချီရှိတဲ့လက်မှတ်တွေစုဆောင်တဲ့အဆင့်ကိုလည်းခွင့်ပြုမှာမဟုတ်ဘူးလို့ပြောပါတယ်မင်းဟာအရွယ်ရှိသေးတဲ့အမျိုးသမီးပါအရှိမလောက်ကန်နိုင်စွမ်းအတိုင်းအောင်မြင်နိုင်တာရှိပါလေအနှုတ်ပြတဲ့ဘလို့အခြေအနေမျိုးမဆိုအပေါင်းလက္ခဏာဖက်ဥတည်နိုင်ပါလေဘလို့အတွေ့အကြုံမျိုးမဆိုအတွေ့အကြုံပါပဲလို့အဲ့ဒီရွေးကောက်ပွဲကော်မရှင်ကပြောပါလေရုပ်တံသတင်းသမားဟောင်းဖြစ်တဲ့ Miss Dunsova ကတော့သမရရာထူထွက်သူဝင်ရောက်ရှင်ပြိုင်မဲ့အကြောင်းနိုဝင်ဘာကလေးကကြေညာတာပါအဲ့ဒီတုန်းကတော့သူကဘသူမဆိုဒီခြေလက်လှမ်းသူတွေကြောက်ကြမှာပါပဲဒါပေမဲ့အကြောက်တရားကိုအနိုင်ယူရမယ်လို့ရိုက်တာသတင်းဌာနကပြောပါလေ။ရုရှားနိုင်ငံဖွဲ့စည်းပုံဟာ2020ပြည့်နှစ်တော်ကပြင်ဆင်ခဲ့ပြီးသမ္မတရာထူးတက်တန်းကို၄နှစ်ကနေ6နှစ်တိုးမြင့်ခဲ့ပါလေ။ပူတင်အနေနဲ့အရင်နိုင်ငံကိုအုပ်ချုပ်ခဲ့တဲ့ရာထူးတက်တန်းတွေကိုထက်တွက်စရာမလိုပဲရွေးကောက်ပွဲဝင်ရောက်ရှင်ပြိုင်နိုင်တဲ့အခြေအနေဖြစ်သွားပါလေ။တကယ်တော့ပူတင်ကိုနှစ်ရှည်လာများအုပ်ချုပ်နိုင်ဖို့အတွက်ရွေးကောက်ပွဲကော်မရှင်ကပြင်လိုက်တဲ့စီမင်းစည်းကမ်းပဲဖြစ်ပါလေ။မော်စကိုမှာတိုက်ခိုက်နိုင်ငံရေးသမားတွေဘေးဖက်ခံထားရတာနှစ်နှစ်ချီကြာမြင့်နေပြီဖြစ်ပြီးသမ္မတပူတင်ကတော့မလားမှာလည်းအနိုင်ရနိုင်ခြေရှိပါလေ။ Kremlin ဆိုရကတော့သမ္မတဟာရုရှားနိုင်ငံတည်ထောင်စစ်မှန်တဲ့ထောက်ခံမှုကိုရရှိမယ်လို့ပြောနေပါလေ။ Miss Dunsova ဟာ Ukraine စစ်ပွဲအဆုံးသတ်ရင်းနဲ့နိုင်ငံရေးကျင်းသားလှုပ်ပေးရေးကိုအဓိကမဲဆွဲမယ်ကြောင်းပြောပါလေ။ကော်မရှင်ဆုံးဖြတ်ချက်ချပြီးတဲ့နောက်သူမကတရားရုံးချုပ်ကိုကျမတို့အယူခံဝင်ပါမယ်ဒီဆုံးဖြတ်ချက်ကတရားဥပဒေကိုအခြေခံပြီးဟာမတ်စ်ကိုပြီးတိုင်ချိန်မှဘဂါဇာတောင်ပိုင်းကိုပါထိုးစစ်အရှင်မြင်မယ်လို့အစ္စရေးကပြောပါတယ်အစ္စရေးတပ်တွေကဟာမတ်စ်ကိုပြီးတိုင်ချိန်မှဘဂါဇာကမ်းမြောင်းတောင်ပိုင်းကိုပါထိုးစစ်စင်မြင့်တင်သွားမယ်လို့အစ္စရေးကဝန်ကြီးဂျေရော့ဂဲလန်ကပြောပါတယ်ခနဦးဂါဇာမြောက်ပိုင်းစစ်စင်ရေးဒီမှာတော့အစ္စရေးစစ်တပ်ဟာဟာမတ်စ်တရင်တွေကိုဖြည်းဖြည်းချင်းဖြိုချနေပြီဟာမတ်စ်တရဲ့မြောက်ဥမင်ကွန်ရက်တွေကိုတိုက်ခတ်မှုအောင်မြင်တယ်လို့အစ္စရေးကဝန်ကြီးကပြောပါတယ်ဟာမတ်စ်ကတော့ရရစင်ဝါပုံအောင်တယ်လို့ဆိုင်ရတဲ့ခံယူနစ်မှာလည်းအစ္စရေးတပ်ဖွဲ့တွေဆက်စင်လုံနေပါတယ်အစ္စရေးတပ်တွေရဲ့ရင်နေတဲ့လင်းရင်တွေကပုံကျဲတိုက်ခတ်တဲ့တန်တွေကိုဟာမတ်စ်ကောင်ဆောင်ကြားသိနေရပြီးမကြခင်မှာရှာတွေ့နိုင်မယ်လို့အစ္စရေးကဝန်ကြီးရုတ်ခဲလန်ကပြောပါတယ်ဒီပြောဆိုချက်တွေဟာအချင်းချင်းချင်းမှုသာဖြစ်ကြောင်းဟာမတ်စ်ကထုတ်ပြန်ပါတယ်အစ္စရေးစစ်တပ်ဟာမီတာရာပေါင်းများစွာခြိပြီးတော့ရှေ့လျားပြီးကုတ်ကဲမှုနဲ့ဆက်သွယ်ရေးစခန်းတွေပါဝင်တဲ့ဂါဇာမြို့ရှိအထင်ကရမီအော့ဥမင်ကိုဖောက်ထုတ်ခဲ့ပြီးဖျက်ဆီးနိုင်ခဲ့တယ်လို့အစ္စရေးစစ်တပ်ကပြောပါတယ်။လက်ရှိအချိန်မှာအစ္စရေးနဲ့ဟာမတ်စ်ကြားထဲမှာတင်းမာမှုတွေကတဖန်ပြန်လဲမြင့်တက်လာဖြစ်ပါလေ။ဒါအပြင်ဟာမတ်စ်တပ်ခိုင်တဲ့ဘက်900ကျော်ကိုအစ္စရေးကဖမ်းဆီးထားတယ်လို့သိရပါတယ်။အစ္စရေးစစ်တပ်ဟာပြီးခဲ့တဲ့သတင်းပတ်တွင်ဟာမတ်စ်ဖွဲ့ဝင်200ကိုစစ်စေးမိမြမှုအတွက်အစ္စရေးပိုင်နယ်တွင်ဖမ်းခေါ်လာတယ်လို့တာဝန်ရှိသူတွေကပြောပါတယ်။တန်တရားရှိသူတို့ဟာအရက်တောင်းနေကြတဲ့ပုံနေခဲ့ပြီးမိမိတို့ဆန္ဒအလျောက်လက်နက်ချခဲ့တာဖြစ်တယ်ဆိုပါတယ်။ဂါဇာကမ်းမြောင်းကိုစတင်တိုက်ခိုက်ပြီးနောက်ဟာမတ်စ်ဖွဲ့ဝင်900ကျော်ကိုဖမ်းဆီးထိန်းသိမ်းနိုင်ခဲ့တာဖြစ်ပါတယ်။ပါလက်စတိုင်းမျိုးသူနဲ့ခရီးငယ်များစုဟာအစ္စရေးရဲ့တပ်ဖြတ်မှုကိုခံရတယ်လို့ဟာမတ်စ်တို့ကပြောပါတယ်။အစ္စရေးကတော့အရက်သားတွေတေဆုံးထိခိုက်မှုကိုရှောင်ရှားပြီးဟာမစ်တို့ကအရက်သားတွေကြားထဲမှာကာကွယ်ယူပုန်းနေတာလို့ပြောပါလေ။ဟာမစ်ဟာအစ္စရေးကိုအော်တိုဘာ9ရက်နေ့ကတိုက်ခိုက်မှုကြောင့်
လူ1200တည်ဆုံးပြီး240နီးပါးတရားခံအဖြစ်ဖမ်းဆီးခံထားရတာဖြစ်ပါတယ်။